ရခိုင်ပြည်နယ်ရသေးတောင်မြို့တွင်စာပေဟောပြောပွဲတွင်ဟောပြောမှုနှင့်ပတ်သက်ပြီးပုံမှန်၃ခုနှင့်တရားစွဲဆိုခံထားရတဲ့ဒေါက်တာအေးမောင်နှင့်စာရေးဆရာဝင်းဟင်အောင်တို့ကိုပုံမှန်တစ်ခုလွတ်မြောက်ပြီးကြံပုံမှန်2ခုနှင့်ဆွဲချက်တင်ရန်စစ်တွေခရိုင်တရားရုံးကစက်တင်ဘာလ10ရက်နေ့ကမိန့်ချမှတ်လိုက်ပါသည်၎င်းမှုတွင်ပုံမှန်ဆက်ခွန်တက်အားအပီးသက်လွတ်မြောက်ခွင့်ရခဲ့ပြီးအမြင့်ဆုံးပြစ်ဒဏ်သေဒဏ်အထိချမှတ်နိုင်တဲ့နိုင်ငံတော်တစ္ဆာဖောက်ပုံကံမှုပုံမှန်122/1နဲ့နိုင်ငံတော်အကြီးညိုပြက်စီမှုပုံမှန်905ခါခွေတို့နဲ့ဆွဲချက်တင်ရန်ဆုံးဖြတ်လိုက်ကြောင်းဖြစ်ကလာမယ့်14ရက်နေ့ရုံးချိန်တွင်ဒေါက်တာအေးမောင်တို့အားပြန်လည်ဆီစစ်မည်ဖြစ်ကြောင်းရှေ့နေများထံမှသိရပါသည်အဆိုပါကိစ္စနဲ့ပတ်သက်ပြီးဒေါက်တာအေးမောင်ဘက်မှလိုက်ပါဆောင်ရွက်ပေးနေတဲ့ရှေ့နေဦးကျော်ညွန့်မောင်ကအခုလိုပဲပြောပါသည်ဒီနေ့အချိန်တွေကတော့ကျွန်တော်တို့ဆွေချက်မင်းချတာပေါ့နော်ဆွေချက်မင်းချတော့122ကိုကျွန်တော်တို့122ဝန်နဲ့ဆွေချက်တင်နောက်ပြီးတော့905မှာကြတော့905ခတ်ခွင်နဲ့ဆွေချက်တင်တယ်ဒေါက်တာရဲ့မော်ရော်ဝင်ရော်နှစ်ယောက်လုံး71ဝန်ကြတော့ကျွန်တော်ဆွေချက်မတင်ဘူးတွတ်တာပေါ့နော်အဲ့တော့သုံးခုမှာဟိုတမှုလွတ်တယ်နှမှုကတော့ဆွေချက်တင်တယ်ဆွေချက်တင်တော့နောက်ဆေးလျက်နှစ်မှာကျွန်တော်တို့စစ်တွေမှာကြတော့ခရိုင်နယ်ခရိုင်မြို့နယ်ကို CMP ပေါ့ Case Management ကိုကျွန်တော်လုပ်တာတဲ့အတွက်ကြောင့်ဆေးလျက်နှစ်ကိုရုံးချင်းရှင်းတာတယ်ဆေးလျက်နှစ်မှာကျွန်တော်တို့ရှင်းရုံရှင်းအပတ်မှာပထမဘသူ့ကိုစစ်မယ်အဲ့ဒီနှစ်မှာပဲဥပမာဆိုပါတော့ကျွန်တော်19ရက်နေ့စစ်မယ်ဆိုရင်19ရက်နေ့မှာဘသူ့ကိုစစ်မယ်ဘသူ့ကိုစစ်မယ်နောက်တစ်နှစ်လာနေမှာဘသူ့ကိုစစ်မယ်တဲ့တကဘေးတဲ့တကဘေးနဲ့စစ်မယ်ဆိုတာအဲ့ဒါကျွန်တော်တို့ဘက်ကအကုန်လုံးကိုတင်ပြရမှာ2018ခုနှစ်ဇန်နဝါရီလ15ရက်နေ့ကရသေးတောင်မြို့မှာပြုလုပ်ခဲ့တဲ့233နှစ်မြောက်ရခိုင်အချုပ်အခြာအာဏာကျဆင်းခြင်းအထိမ်းအမှတ်စာပေဟောပြောပွဲတွင်ဟောပြောခဲ့မှုနဲ့နိုင်ငံတော်ပုံကံမှုပုံမှ120နဲ့နိုင်ငံတော်အကြီးညိုပြက်စီမှု905ခါခွေမတရားအသိနဲ့ဆက်သွယ်မှုဆက်ခွန်တစ်တိုးနဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်၎င်းနဲ့ပတ်သက်ပြီးဒေါက်တာအေးမောင်ကအခုလိုပဲပြောပါတယ်ကျွန်တော်တို့ကဒီ122တို့ဆိုတာကျွန်တော်သိတယ်နော်နိုင်ငံတော်ပုံကံမှုကျွန်တော်မှသွားကြလို့တန်တခုမပါဘူးဒီလိုနော်ကျွန်တော်တို့ရဲ့နော်ဒါပမိုင်းဆိုင်ရာဟောပြောပွဲက2012ဦးသိန်းစင်လက်ထက်ကလေးကနော်ဒါနှစ်တိုင်းနှစ်တိုင်းကျင်းပလာကျွန်တော်တို့ကလည်းဖိတ်လို့သွားတာကျွန်တော်တို့ကြိုတင်စီစဉ်တာမရှိဘူးဖိတ်လို့သွားတယ်ရခိုင်ရဲ့ပမိုင်းဆိုင်ရာဟောပြောပွဲကိုလုပ်တယ်ဒါပွင့်လင်းရမယ့်ကာလအဲ့တော့ဖွဲ့စည်းပုံချိန်ကဥပဒေ354ကကြီးမှာနော်နိုင်ငံတော်နဲ့ပတ်သက်တဲ့ဖွဲ့စည်းပုံချိန်ကဥပဒေမှာဘာဖြစ်လဲဆိုတော့လွတ်လွတ်လပ်လပ်တင်ပြဆွေးနွေးနိုင်ခြင်းရှိတယ်။ပတ်သက်ခုနပြောသလိုတင်ရင်အေးချမ်းမှုကိုမပြတ်စေရဘူး။ကျွန်တော်တို့လုပ်တဲ့အခါမှာဘာမှပြောတဲ့အခါမှာဘာမှပြဿနာဖြစ်တာမရှိဘူး။ရေးတွေရဲ့ရှစ်မှာပြောတာ။နော်ရေးစကားနဲ့ဂိတ်တရားလောက်ဝေးတယ်ဗျာ။ညွန့်နေထုံနဲ့ဂိတ်တရားလောက်ဝေးတယ်။ဆိုတော့ဥပမာလည်းပြောပါရဲ။ကျွန်တော်တို့ကတော့ဒီနေ့နော်တရားစီရင်ရေးမှန်နိုင်ရဲ့နော်မြန်မာနိုင်ငံစစ်ဝင်စားတဲ့အမှုတစ်ခုတွင်လည်းလွတ်လွတ်လပ်လပ်နော်ဆုံးဖြတ်ပိုင်ခွင့်ရှိရဲ့ဆုံးဖြတ်တယ်ဆိုတာကိုပြရမယ်နဲ့ဖြစ်တဲ့အခါမှာသမိုင်းတွင်နိုင်တယ်အဲ့တော့ကျွန်တော်တို့မိတာပို့ပါရယ်နော်ပြည်နယ်အစိုးရအဖွဲ့ကိုလည်းမိတာပို့ရယ်တောင်ကျူးအစိုးရကိုလည်းမိတာပို့ရယ်နိုင်ငံတော်ရဲ့အင်မတန်ရည်ကြီးတဲ့ကာလဟာအခုကြောက်နေတယ်အဲ့ဒီခါမှာတိုင်းရင်းသားအားလုံးညီမျှဖို့လိုတယ်ပြည်ထောင်စုကြီးကိုကာကွယ်ဖို့လိုအဲ့ဒီအတွက်ကျွန်တော်တို့အစီအစဉ်ရှိတယ်ဟုတ်ပြီနော်ဒေါက်တာအေးမောင်နဲ့စာရေးဆရာဝင်းဟင်အောင်တို့အမှုဆွဲချက်တင်မတင်နဲ့ပတ်သက်ပြီးတရားရုံးသို့လာရောက်သူ200ဝန်းကျင်ခန့်ရှိခဲ့ကြောင်းလည်းသိရှိရပြီးလုံခြုံရေးကိုလည်းရခင်နေ့များထက်ပိုမိုချထားခဲ့တာကိုတွေ့ရတာဖြစ်ပါတယ်